အားလုံးပဲမင်္ဂလာပါကျွန်တော်တို့စကေးတက်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာကျွန်တော်ပြောပြပေးမှာကကြတော့ကျွန်တော်တို့အခုလက်ရှိမှာပေါ့ဖြစ်နေတဲ့ဥစ္စာတွေပေါ့နော်အဲ့ဒါလေးတစ်ခါတရံဖြစ်တတ်တာပေါ့နော်အများတိုင်းတော့မဟုတ်ဘူးအဲ့ဒါကဘာလဲဆိုလို့ရှိရင်ကျွန်တော်တို့ဆက်မှာအင်တာနက်ရနေတယ်ပေါ့အင်တာနက်ရနေတယ်ဘယ်လိုပဲတော့ကြည်ကြည်တွေ့ရတာအင်တာနက်မှာကလုံးဝအင်တာနက်ဒါ connected ဖြစ်နေတယ်ပေါ့နော်အင်တာနက်ဖြစ်နေတယ်သွားပြီးတော့ဒီ CMB နဲ့သွားပြီးတော့စစ်ကြည့်မယ်ဆိုလို့ရှိရင်လည်းအင်တာနက်မိနေတယ်ပေါ့နော်ဒါဆိုလို့ရှိရင်လည်းGoogle DNS တွေကြာအဲ့လို internet တွေအကုန်လုံးဒါမိနေပေမဲ့ကျွန်တော်တို့ကဘာပြဿနာဖြစ်နေလဲဆိုရင်ကျွန်တော်တို့ကဒီမှာ browser သုံးတယ်ပေါ့နော် browser လည်းရှိမှသုံးနေတယ်ဆိုလို့ရှိရင်အဲ့လိုမျိုးသုံးနေတဲ့အချိန်မှာကျွန်တော်တို့ကဒါ Google service ဖြစ်တဲ့ဒါ Google app တွေကိုကျွန်တော်သုံးဖို့အတွက်ဆိုလို့ရှိရင်မပေါ်လာတာကိုကျွန်တော်တို့ကသွားပြီးတွေ့ရဟုတ်ပြီပေါ့နော်အဲ့ဒီမပေါ်လာတဲ့ပြဿနာလေးကအင်တာနက်မရတာမဟုတ်ဘူးအင်တာနက်ရတယ်ကျွန်တော်ဆိုကြပါစို့ Google Drive သုံးနေတယ်ပေါ့ Google Drive ဆိုလို့ရှိရင်ဒီမှာ Google Drive လို့ကျွန်တော်တို့ရိုက်လိုက်ဒါ Google Drive အကုန်လုံးဒါပေါ်လာပြီကိုယ့် Google Drive တွေတော့မဟုတ် Meeting ကိုသုံးနေတယ်လေ Google Meet ပေါ့ Google Meeting ပေါ့ဒါဆိုလို့ရှိရင်အကုန်လုံးပေါ်တယ်ဒါပေမဲ့ပြဿနာလေးကဘာလဲဆိုလို့ရှိရင်ဒီနေရာကောင်လေးက supporting မလုပ်တော့အဲ့လိုမျိုးဒါဖြစ်တတ်တယ်ပေါ့နော်အဲ့ဒါလေးကိုကျွန်တော်တို့ကဘယ်လိုမျိုးဖြည့်ရှင်းလို့ရမလဲဆိုတော့အခုပြပြပြီးတော့မှာဖြစ်ပါတယ်အဲ့လိုမျိုးလေးဖြစ်နေပြီဆိုလို့ရှိရင်ကျွန်တော်တို့ကဒါ DNS လေးတွားပြီးတော့ chain ကြည့်ရမယ်ပေါ့နော် chain ကြည့်ရမယ်ပေါ့အဲ့တော့ chain ကြည့်ရမယ်ဆိုတော့ကျွန်တော်တို့ကrun box ပေါ့နော် window key လေးရဲ့ r လေးကိုကျွန်တော်တွဲနေပြီးလို့ရှိရင်ကျွန်တော်တို့ဘာလုပ်မလဲဆိုလို့ရှိရင် cpa.cpl ဆိုပြီးကျွန်တော်ရိုက်လိုက်ပါရိုက်လိုက်ပြီးရင်ဒီနေရာလေးပေါ်လာလိမ့်မယ်ပေါ့နော်ကျွန်တော်ကတော့ဒါကွန်ပျူတာ Wi-Fi နဲ့ချိန်ထားဆိုတော့ Wi-Fi နဲ့ကိုသွားပြီးရင်ကျွန်တော်တို့ properties ကိုသွားမှာပေါ့ဒီနေရာလေးမှာပေါ့ဒီ DNS ဆိုတဲ့ဒီနေရာလေးမှာကျွန်တော် 1.1.1.1 ဆိုပြီးတော့တစ်လေးလုံးလေးပဲရိုက်ပေးလိုက်ပေါ့နော်ရိုက်ပေးလိုက်ပြီးလို့ရှိရင်ကျွန်တော်တို့ okay လေးနဲ့သွားမယ် okay ပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့တစ်ခေါက်ပြန်ပြီးတော့ reloading လုပ်မယ်ဒါဆိုလို့ရှိရင်တော့ကျွန်တော်ရဲ့ Google service တွေကချက်ချင်းကိုပွင့်သွားပြီအဲ့တော့အားလုံးလည်းနားလည်မယ်လို့ထင်ပါတယ်ဒါလေးကိုပေါ့နော်အဲ့တော့အားလုံးကျေးဇူးအများကြီးတင်ပါတယ်ခင်ဗျာ